ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့ရဲ့ဇက်ကားမှာမြင်တွေ့နေရတဲ့ဒီလိုပုံစံမျိုးပေါ့နော်လေယာဉ်တွေကိုဘယ်လိုမျိုး Adobe After Effects CC 2020ထဲမှာဖန်တီးမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာ tutorial ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ထားပေးပါအကယ်၍ဒီ YouTube channel ကတင်ပေးနေတဲ့သင်ခန်းစာလေးတွေကတငယ်ချင်းတွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးတော့လုပ်ပေးပါကဲဒါတော့အခုဒီသင်ခန်းစာထဲမှာကျွန်တော်အသုံးပြုမဲ့ plugin တွေကတော့ဒီ video copilot video copilot.net ကနေပြီးတော့ download ဆွဲထားတဲ့ဟာလေးတွေပဲဖြစ်ပါတယ်အခုဒီမှာဆိုရင်ဒီ just try pad လေးတွေပေါ့နော်အခုဒီနေရာမှာfully rig inside element 3D multiple texture skin နောက်ပြီးတော့ high detail 3D model dual focus texture military commercial jet ဆိုပြီးတော့အဲ့ဒါလေးတွေဒါတွေအကုန်လုံးကိုကျွန်တော်က download ဆွဲထားခြင်းဖြစ်ပါတယ်အဲ့ဒါလေးတွေကို download ဆွဲပြီးတော့မိမိတို့ရဲ့ set ထဲကို install လုပ်ထားပေးရမှာဖြစ်ပါတယ် install လုပ်ထားပြီးမှဒါလျှင်ကျွန်တော်တို့ဒီလိုမျိုးတွေဖန်တီးလို့ရမှာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ဒါတွေကတော့ texture ကျွန်တော်ထည့်ထားခြင်းဖြစ်ပါတယ်NLD A line ပေါ့နော်ကျွန်တော်ဒီဒါအမေစုပုံနဲ့ကျွန်တော်ဒီ layer မှာအဲ့လိုမျိုးဒီအလံနဲ့လှုပ်ထားတာပေါ့နော်အဲ့လိုမျိုးတွေတက်ရှာမိမိတို့စကြိုက်တက်ရှာလေးတွေကိုလည်းကျွန်တော်တို့ကထည့်လို့ရမှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ဒါကတော့ကျွန်တော်တစ်ခုပေါ့နော်နောက်ထပ်တစ်ခုကကျွန်တော်ဒီဘက်မှာဆိုရင်နောက်ထပ်ဒါလေးကြတော့ဒါသူကNLD အလံမပါဘူးပေါ့နော်သူကဒီနာမည်လောက်ပဲ NLD airline ဆိုပြီးတော့ကျွန်တော်ရေးထားတယ်နောက်ထပ်တစ်ခုကကြတော့ကျွန်တော်တို့တင်နေကြောင်းအတွက်ကျွန်တော်လုပ်ထားပေးတာရှိတယ်အခုဒီမှာဆိုရင်MITDC ကွန်ပျူတာတင်နေဆိုပြီးတော့ပေါ့နော် MITDC ကွန်ပျူတာတင်နေဆိုပြီးတော့အဲ့လိုမျိုးတွေမိမိတို့စိတ်ကြိုက်စာလေးတွေရေးလို့ရတယ်နောက်ပြီးတော့ဒီမြန်မာနိုင်ငံအလံလေးတွေပေါ့နော်ဘာညာထည့်ချင်တယ်ဆိုရင်ထည့်လို့ရပါတယ်အဲ့ဒါမျိုးဘယ်လိုမျိုးလုပ်မလဲဆိုတဲ့ဟာကိုကျွန်တော်အရင်ဆုံးရှင်းပြတော့မှာပဲကဲဒါဆိုရင်တော့ဒီအခု Adobe After Effects CC 2020ထဲကိုရောက်လာပြီပေါ့နော် Adobe After Effects CC 2020ထဲမှာဆိုရင်ကျွန်တော်တို့ကဒီအခုအသုံးပြုထားတာကတော့ဒီ Element 3D ပေါ့နော် Element 3D plugin ပေါ့နော် Element 3D plugin တွေမှာ Sensor ကိုဝင်လိုက်လို့ရှိရင်တော့ဒီလိုမျိုးတွေကြားလာမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်တို့အခုဒီမှာကျွန်တော်နမူနာလုပ်ထားတဲ့ဟာလေးပေါ့နော်ဒီမှာဆိုရင်ကျွန်တော် texture စုပေါင်းအင်အားပေါ့နော်စုပေါင်းအင်အားဆိုတော့ဒီအမေစုပုံနဲ့နေပြီးတော့အလံကိုကျွန်တော်ဒီဟိုဟာဒီမှာပေါ့နော်ကျွန်တော်ဒီလျင်မှာတက်ရှာဘလို့ကတ်လဲပေါ့နော်အဲ့ဒါလေးကိုကတ်တာလေးတွေကိုကျွန်တော်အပိုင်းတွေခွဲပြီးတော့ကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်နော်ကျွန်တော်ဒီမှာဆိုရင် NLD airline ပေါ့နော်အဲ့လိုမျိုးတွေရေးလို့ရတယ်နောက်ပြီးတော့မိမိတို့စိတ်ကြိုက်မိမိတို့စိတ်ကြိုက်ဟိုဟာထည့်လို့ရတယ်တက်ရှာလေးတွေကတ်လို့ရတာပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင်လည်းဒီrig control လေးတွေလုပ်လို့ရတယ်အခုဆိုရင်ကျွန်တော်ဒီဘိန်းလေးနဲ့ပေါ့နော်ဘိန်းလေးရပြီးတော့ကျွန်တော်တို့ကဒီမြေပြင်ပေါ်မှာပြေးခိုင်းမှာပေါ့နော်အဲ့လိုမျိုးဆိုရင်လည်းလုပ်လို့ရပါတယ်ဒါကတော့နှစ်ထပ်လေရင်ပေါ့နော်ဒီအပေါ်မှာတစ်ထပ်အောက်မှာတစ်ထပ်နှစ်ထပ်လေရင်ပဲဖြစ်ပါတယ်ကဲပြီးရင်တော့ကျွန်တော်တို့နောက်ထပ်ဒီ environment မှာလည်းမိမိတို့စိတ်ကြဒီမှာလုပ်လို့ရပါတယ်ဒါရောအပေါ်တင်မယ်ဆိုရင်တော့ဒါနည်းနည်းဒါအပေါ်တင်လိုက်တာပေါ့နော်ဒီလိုမျိုးလေးပြီးတော့ဒီ environment မှာရွေးချယ်လို့ရပါတယ်နော်မိမိတို့စိတ်ကြရွေးချယ်လို့ရပါတယ်ကဲဒါဆိုရင်တော့ဒီဒါလေးကိုကျွန်တော်မျိုးလုံးလေးကိုခဏမိတ်ထားမယ်ပေါ့နော်ပြီးရင်နောက်ထပ်ပါတယ်ရှိတယ်လဲဆိုတော့နောက်ထပ်ဒီဘက်မှာဆိုရင်ဒီ jet တွေအများကြီးရှိတာပေါ့နော်ဒီတိုက်လေယာဉ်တွေရှိတယ်စစ်သုံးလေယာဉ်တွေရှိတယ်နောက်ပြီးတော့ဒီ commercial ပေါ့နော်စီးပွားရေး line တွေရှိမှာပေါ့နော်အဲ့မှာfighter jet 02ပေါ့နော် fighter jet 02ကိုကျွန်တော်လောလောဆယ်ဒီမှာယူထည့်လိုက်မှာFighter Jet 02 Fighter Jet 02မှာအခုဆိုရင်ဒီလောဆယ်ဒီနေရာမှာမမြင်ရသေးဘူးเนาะမမြင်ရသေးဘူးဆိုတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေရာမှာဒီမှာတစ်ခုရှိနေမယ်ပြီးရင်ဒီမှာတစ်ခုရှိနေမှာပေါ့နော် Fighter Jet 02ဆိုပြီးတော့ဒါကတော့ Jambo အဲ့ဒါကျွန်တော်တို့ဒီနေရာမှာ group လေးတွေ group เนาะဒီမှာနှစ်ခုပေါ်ရတယ်
အဲ့ဒီမှာမှကျွန်တော်တို့ကဒီ fighter jumbo jet ကိုမျက်လုံးလေးမိတ်ထားပေးရမှာအဲ့ခါမှဒါလေးကပေါ်လာမှာဖြစ်ပါတယ်နော်အဲ့ fighter jet 02ကိုဖွင့်ထားပြီးတော့ jumbo jet ကိုမျက်လုံးလေးမိတ်ထားမယ်နော်ပြီးရင်တော့ကျွန်တော်တို့ဒီလင်းကို fighter jet 02ကိုလာပြီးတော့အပေါ်ဆွတ်တင်လိုက်နော်အပေါ်ဆွတ်တင်လိုက်ပြီးတော့အဲ့နေရာမှာဒါ rig လောက်ထားတာကိုတွေ့ရမယ်နော် rig လောက်ထားတာတွေ့ရမယ်မျိုး rig လောက်ထားတာကိုတွေ့ရမယ်အဲ့နေရာမှာပြန်ပြီးတော့ rigging ကို0ထားပြလိုက်နော် rigging 0ထားပြီးတော့ကျွန်တော်တို့တက် fully ဟိုဟာလုပ်လို့ရပါတယ်ဒီနေရာမှာ mesh visibility ပေါ့နော် mesh visibility ကိုတော့မယ်ဒီထည့်ကိုဝင်လာလို့ရှိရင် fighter jet ထည့်ကိုတော့မယ် pilot ဆိုရင်လည်း pilot ကိုဖြုတ်ထားလို့ရတယ်ပြီးရင်ဒီနေရာမှာပေါ့နော် pilot ကိုဖြုတ်ထားလို့ရတယ်နောက်ပြီးတော့ဒီမှာဒါလေးပေါ့နော်ဒီနေရာမှာ glass ကိုဖြုတ်ထားလို့ရတယ်glass pilot ကိုလည်းဖြုတ်ထားလို့ရတယ်နောက် body နော် body ဒါဒီလင်းတစ်စီးကိုတွေပေါ့နော်ကိုတွေကိုလည်းကိုကဖြုတ်ထားခြင်းနဲ့ဆိုရင်ဖြုတ်ထားလို့ရတယ်နောက်ထပ်ပါတယ်ရှိသေးတယ်ဆိုရင်ဒီထဲမှာထည့်ထားတဲ့အထဲမှာဆိုရင်ဒါအကုန်လုံးမိမိတို့လိုချင်တဲ့ဟာလေးတွေကိုဖြုတ်ထားမိမိတို့အသုံးပြုရှင်တဲ့ဟာလေးတွေကိုထည့်လို့ရတယ်ပြီးရင်ဒါလည်းပြန်လိုချင်တယ်ဆိုရင်လည်းပြန်ဖြုတ်လိုက်ပြန်ထည့်လိုက်ပါနော်ပြီးတော့ glass ကိုလည်းပြန်ထည့်လိုက်မယ် glass ပြီးရင်နောက်ထပ်ပါလုပ်လို့ရလဲဆိုတော့ texture လေးတွေကတ်လို့ရတယ်ပေါ့နော် texture ကတ်မယ်ဆိုရင်တော့ဒီ environment မှာလည်း environment တွေထည့်လို့ရတယ် environment မှာဆိုရင်သူ့ကိုဒီပုံစံလေးဆိုရင်လည်း open နဲ့ဖွင့်လိုက်လို့ရတယ်ပေါ့နော်ဒါလေးတွေပေါ့ပြန် okay နှိပ်ပါတယ် okay နဲ့ဒီ fighter တစ်ခုလုံးကိုကျွန်တော်တို့ implementation နဲ့ဆိုရင်ဒီ fighter jet တစ်ခုလုံးကိုရွေးပြီးတော့မိမိတို့ကြိုက်နေတဲ့ဟိုဟာလေးတွေကိုရွေးပြီးတော့ထည့်ပေးလိုက်လို့ရတာပေါ့နော် okay ပေးလိုက်ဒါဆိုရင်တော့ဒီမှာ reflect လေးဝင်တော့မှဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီ texture တွေကတ်မယ်ပေါ့နော်ပြီးရင်ဒီ single line တွေကိုတင်လို့ရတယ်တင်ဒီလိုမျိုးတင်ထားလို့ရဒါဆိုရင်တော့ပို့ပြီးတော့ဟိုကြည်လံပြတ်သားစွာနဲ့မြင်တွေ့ရမှာဖြစ်ပါတယ်နော် rigging လေးတွေကိုလည်းကျွန်တော်လုပ်လို့ရပါတယ်ပြီးရင်နောက်ထပ်ဒီ view ထဲမှာဆိုရင်ပါတယ်ရှိလဲဆိုတော့ဒီ group ဒါကတော့မလိုရင်တော့ဖြတ်လိုက်လို့ရပါတယ်နော်မလိုရင်ဖြတ်လိုက်ပြီးရင်ဒီထဲတွေမှာလည်းကျွန်တော်တို့က click လို့ရပါတယ်ကိုVR နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ reflect mode မှာဆိုရင်ဒီ disable environment ရှိတယ်ပြီးရင်ဒီမှာ render set ရှိတာပေါ့နော် render set ရ disable and နောက်ပြီးတော့ဒီနေရာမှာအများကြီးကျွန်တော်တို့နောက်ထပ် normal threshold မှာလည်းကိုကတင်လို့ရတာပေါ့နော်တင်လို့ရတယ် show လို့ရမယ်ပြီးရင် UV mapping ရနောက် oxygen ရ animation ratio ရအဲ့မှာအများကြီးရှိတာပေါ့နော်ဒါလေးတွေကိုလည်းကျွန်တော်တို့ scale လေးတွေနဲ့ကစားလို့ရပါတယ်နောက်ထပ်ဒီ transform ရှိမယ်နောက်ဒီမှာလည်း function လေးတွေအများကြီးရှိသေးတယ်ဒီဘက်မှာရနောက် UV mapping ရနောက်ရဒါရပြီးရင်ဒီဘက်မှာရနောက်ဒီမှာလည်းအများကြီးရှိသေးတာပေါ့နော်နောက်ထပ်ဒီဘက်မှာရနောက်ဒါလေးတွေအဲ့ဒါလေးတွေကတော့ဖြစ်ဖြစ်ချင်းကိုယ့်ကိုကလိတော်လို့ရတာပေါ့နော်နောက်ဒီ fighter jet နဲ့ပတ်သက်ပြီးတော့လေဒီမှာ function တွေအများကြီးသူကဒီမှာလုပ်လို့ရပါသေးတယ်ပြီးရင်အကယ်၍ကျွန်တော်တို့ကဒီ jet တစ်စီးကိုကျွန်တော်တို့ကကြိုက်တယ်ပေါ့နော်ဒီ fighter jet 02ကိုကြိုက်တယ်ဆိုရင်ကျွန်တော်တို့ကokay နှိပ်ပေးရမှာဖြစ်ပါတယ်okayကဲလောဆယ်ကျွန်တော်တို့ကဒီနေရာမှာသူကမတွေ့ရသေးဘူးနော်မတွေ့ရသေးဘူးဆိုတာကျွန်တော်တို့အခုရောက်လာပြီအဲ့နေရာမှာကျွန်တော်တို့ကစားဖို့အတွက်ကဒီကင်မရာ2လေးကိုတော်ပေးရမှာဖြစ်ပါတယ်ကင်မရာ2မှာဆိုရင်၄ခုရှိတယ် unify ရယ် orbit ရယ် 12x1 ကင်မရာရယ် 12c ကင်မရာ2ရယ်ဆိုပြီးတော့ရှိရပါတော့ 12c ကင်မရာ2ကတော့ကျွန်တော်တို့ဒီ rotation လဲတာပဲဖြစ်ပါတယ်နော် rotation လဲမယ်ပြီးရင်အဲ့နေရာမှာဒီ jet နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကင်မရာတွေကစားလို့ရတာပါနော်ကင်မရာကစားမယ်ဆိုရင်တော့ဒီမှာ A ဆိုပြီးတော့ရှိတယ်အဲ့နေရာမှာကျွန်တော်တို့ကဒီကင်မရာ2လေးနဲ့ကစားမယ်ပြီးရင်နောက်ထပ်ပါတယ်လုပ်လို့ရသေးလဲဆိုတော့
ဒီအောက်ကိုရှာမယ်ဆိုရင်တော့အဲ့ဒီကင်မရာနဲ့ပဲကျွန်တော်တို့အလုပ်လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်အောက်ရောက်တော့ပြီပေါ့နော်ဒီကောင်ကိုကြည်လံပြတ်သားစွာလို့ရှင်နေဆိုရင်တော့ဖူးနဲ့ထားပါနော်ဖူးနဲ့ထားမယ်ဆိုတော့အကြည်ရရှိမှာဖြစ်ပါတယ်ဒါပေမဲ့အလုပ်လုပ်ရတာတော့နည်းနည်းနှေးတာပေါ့နော်အဲ့နေရာမှာကျွန်တော်ကဒီအပေါ်ကလေးတွေကိုကျွန်တော်ကလောလောဆယ်ဘာလုပ်ထားမလဲဆိုတော့လောလောဆယ်မျက်လုံးလေးမှိတ်ထားမှာပေါ့နော်မျက်လုံးမှိတ်ထားမယ်ဆိုရင်ဒီလိုမျိုးဖြစ်လာတယ်နော်အဲ့နေရာမှာCဆိုတော့ဒါ orbit camera tool လေးနဲ့ကျွန်တော်တို့လှည့်လို့ရမယ်ဒီလိုမျိုးတွေလှည့်လို့ရတယ်နော်ဒါကြတော့ပြီးရင်ဒါလေးတွေကစားလို့ရမယ်ပေါ့နော်ပြီးရင်သူ့ကိုဘာလုပ်လို့ရမလဲဆိုတော့ဒီနေရာမှာတက်ရှာလေးတွေထည့်လို့ရမယ်တက်ရှာပေါ့နော်တက်ရှာထည့်ပုံထည့်နည်းတွေကတော့ကျွန်တော်တို့ဒီ project နေရာမှာတက်ရှာထည့်မယ်ဆိုရင်တော့သူ့ကိုဘာလုပ်ပေးရမလဲဆိုတော့ဒါတက်ပေါ့နော်တက်ကျွန်တော်ကအတားလေးတွေကိုနောက်ထပ်သင်ခန်းစာတစ်ခုဒီ composition တစ်ခုအနေနဲ့လုပ်ပေးမှာဖြစ်ပါတယ်ဒီသင်ခန်းစာကတော့ကျွန်တော်ဒီနေရာမှာ elementary တွေလေးတွေကိုကျွန်တော်မိတ်ဆက်ပေးတာပဲဖြစ်ပါတယ်ဒီ control ထဲကိုတော့မယ် control ထဲမှာဆိုရင်ဒီ jet ထဲမှာjet ထဲမှာကျွန်တော်ဒီ sync setter ထဲမှာဘာတွေရှိတယ်ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေပဲကျွန်တော်မျှဝေပေးတော့မှာဖြစ်တယ်နောက်ထပ်သင်ခန်းစာတွေမှာတော့အသေးစိတ်ဒီနေရာလေးမှာတက်ရှာတွေဘယ်လိုကတ်လဲပေါ့နော်တက်ရှာတွေဘယ်လိုကတ်လဲပြီးရင် lighting တွေဘယ်လိုလုပ်လဲနောက်ကင်မရာတွေဘယ်လိုသုံးလဲပေါ့နော်နောက်ခံ background တွေဘယ်လိုထည့်မလဲဘယ်လိုမျိုးထောင်းမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာလေးမှာကြတော့ကျွန်တော်ဒီ jet တွေနဲ့ပတ်သက်ပြီးတော့နောက်ဒီ fighter jet 02ကိုမလို့ဆိုရင်တော့မျက်လုံးလေးမှိတ်ထားပေးလိုက်ပေါ့နော်မျက်လုံးလေးမှိတ်ထားပြီးတော့ကျွန်တော်တို့ဒါလေးတွေပြင်ဖွင့်လိုက်လို့ရှိရင်သူရဲ့ကျွန်တော်တို့လှုပ်ထားတဲ့အသုံးပြုထားတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုရရှိလာမှာဖြစ်ပါတယ်နောက်ထပ်ဒီဘက်မှာတော့ဒီ 3D ကိုကင်တဲ့အခါမှာပေါ့နော်ဒီတိုင်းကင်ပြီးတော့တော့မလုပ်ပါနဲ့အဲ့လိုမျိုးကမရဘူးပေါ့နော်သူကသုံးမယ်ဆိုရင်တော့ကျွန်တော်တို့တွင်ဒီဈေးဆိုတာအရှိဒီလိုမျိုးပေါ့နော်ဒီလိုမျိုးတော့မယ်ပြီးရင်ဒါကြတော့ဒီလိုမျိုးတော့မယ်ဒီအပေါ်မှာထောင်နေတဲ့ဟာလေးက wine ပေါ့နော် wine ကြတော့ကျွန်တော်တို့ဒီအပေါ်ရဲ့အောက်ရဲ့ဆွဲတာဖြစ်ပါတယ်ဒါလှည့်မယ်ဆိုရင်တော့ဘေးမှာကင်လှည့်လို့ရပါတယ်ဘယ်လိုပဲလှည့်တဲ့ပုံစံမျိုးတွေဖြစ်တယ်နော်နောက်ထပ်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ကဒီ rigging လုပ်တဲ့ခဏပေါ့နော် rigging လုပ်မယ်ဒီနေရာမှာဒါပိုင်းလေးတွေရှိတာပေါ့နော်ဒါပိုင်းဒါလေးကဒါပိုင်းလို့ခေါ်တယ်ဒါဒီ engine ပေါ့နော်ပြောမယ်ဆိုရင် engine ဒီဒါပိုင်းလေးတွေကိုကျွန်တော်တို့က rigging လုပ်လို့ရrigging လုပ်မယ်ဆိုရင်တော့ဒီဒါပိုင်းကလည်နေမှာဖြစ်ပါတယ်ဒီဒါပိုင်းလေးကနော်ဒီလိုမျိုးလည်နေမှာပေါ့နော်အဲ့ဒါလေးတွေကိုလည်း rigging အပြေအဝလုပ်လို့ရပါတယ်ကဲပြီးရင် okay နှိပ်ပေးလိုက်ပေါ့နော် okay နှိပ်ပြီးတော့ကျွန်တော်တို့ဒီဟာလေးတစ်ခုရရှိလာနော်အဲ့နေရာမှာကျွန်တော်တို့ကအခုနကစားထားတဲ့ဟာလေးကိုကျွန်တော်ကဘာလုပ်မလဲကျွန်တော်ဒီဟိုဒါလေးရယ်ခုနဒီ jet ပေါ့နော်အဲ့ဒါလေးကိုဒီနေရာလေးမှာ quarter လေးနဲ့ကစားလိုက်ပေါ့နော်ပလေးချင်းဒါကဘာလို့လဲဆိုတော့ကျွန်တော်ဒီနေရာမှာဒီ keep pin တစ်လုံးထည့်ထားလို့ပေါ့နော်အဲ့လိုမျိုးဖြစ်နေတာပေါ့နော်ဒီဘက်ကိုရောက်တော့ရဆိုရင်တော့သူကဒီလိုမျိုးဖြစ်သွားလိမ့်မယ်နော်အဲ့လိုဒါကတော့ set အားနိုင်ဖို့လိုပါတယ်ဒီဟာလေးကိုကစားမယ်ဆိုရင်ပေါ့နော်ဒီAdobe After Effects နဲ့ကျွန်တော်တို့တွေဒီအလုပ်လုပ်ရှင်နေဆိုရင်တော့set အားအနိုင်ဆုံး set အားအမြင့်ဆုံးထားနိုင်တော့ပိုကောင်းပါတယ်ကဲဒါဆိုရင်တော့နောက်ထပ်ဗီဒီယိုသင်ခန်းစာမှာဖိုင်မှာပြန်လည်ဆုံပေးကြပါမယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာကြတော့ကျွန်တော်တို့တွေ jet တစ်စီးကိုဘယ်လိုမျိုးယူမလဲအဲ့ jet တွေမှာကျွန်တော်တို့ rigging တွေဘယ်လိုလုပ်လို့ရလဲတက်ချတွေဘယ်လိုကဲလို့ရလဲစတွေဘယ်လိုရေးမလဲအဲ့ jet တွေမှာဆိုရင်နော်အဲ့လိုမျိုးတွေကိုကျွန်တော်ရှင်းပြတော့မှာဖြစ်ပါတယ်ဒါလေးကတော့ဒီသင်ခန်းစာကတော့ဒီလောက်ပဲပေါ့နော်နောက်ထပ်ဗီဒီယိုမှာနောက်ထပ်ဗီဒီယိုဖိုင်မှာတော့ကျွန်တော်အသေးစိတ်ရှင်းပြပေးတော့မယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye